2008ဖွဲ့စည်းပုံအခြေခံဥပဒေရဲ့ပုံမှ 4.659 စာလုံးအပါအဝင်အဓိကပြင်ဆင်ရမယ်ပုံမှ 95 ခုစာလုံးမပြင်ဘူးလို့ယူဆနိုင်တာကြောင့်ဒေါက်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် 2015 ရွေးကောက်ပွဲကိုတပိတ်မှောက်တင်တယ်လို့ဆောင်းပါရှင်ဒေါက်တာရံမျိုးသိန်းကနိုဝင်ဘာ30ရက်နေ့ကပြောဆိုလိုက်ပါတယ်။ဘာကြောင့် NLD ကတပိတ်မှောက်တင်တာလဲ။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့မှာအဓိကကြတဲ့ပုံမှ 4.369 သာအမှန်တကယ်ပြင်ဆင်မှုမရှိရင် NLD ပါတီအနေနဲ့ရွေးကောက်ပွဲမဝင်ဘူးဆိုတဲ့အတန်မျိုးကိုထုတ်ပြီးတပိတ်မှောက်တင်တယ်လို့ပြောတာဟာဒီပုံမှားကိုလက်ရှိအာဏာပိုင်တွေကပြင်ဆင်မယ်လို့သူ့အနေနဲ့မယူဆတာကြောင့်ဖြစ်တယ်လို့အလင်းစီတမန်စာကြည့်လိုက်မှပြုလုပ်တဲ့ဆွေးနွေးပွဲမှာဒေါက်တာရံမျိုးသိန်းကပြောဆိုခဲ့ပါတယ်။ NLD ပါတီကအခုချိန်အတန်မျိုးထုတ်တယ်။ဒီကောင်းချောင်းမပြေဘောင်းချမ်းစုကြည်ရွေးကောက်ပွဲလုပ်တော့ဆိုတဲ့အတန်ထုတ်လိုက်ပါ။အဲ့ဒီရွေးကောက်ပွဲမဝင်ဘူးဆိုတဲ့နေရာကျွန်တော်နှစ်ပိုင်းရှိတယ်။နံပါတ်၁ပိုင်းကNLD ကဘောင်းချမ်းစုကြည်ကိုလုံးဝရွေးကောက်ပွဲတော့မပြောင်းဘူး။နံပါတ်၁ကဘောင်းချမ်းစုကြည်ရွေးကောက်ပွဲလုံးဝမပြောင်းဘူး။ NLD ပါတီကရွေးကောက်ပွဲဝင်။အဲ့တော့ကျွန်တော်ပြရတဲ့ရောကြိုက်။အပြင်လို့ကျွန်တော်အဲ့လိုလုပ်စီချင်။ဒီတော့ကျွန်တော်အသက်ကိုစလို့အပအဝင်အဓိကပုံမှာ95ခုလုံးကျွန်တော်မပြင်ဘူး။ဒီဖွဲ့စည်းပုံကိုပြင်ဖို့ဆိုရင်2015အလွန်မှာပေါ်ပေါက်လာမဲ့လွတ်တော်မှာ NLD နဲ့ဒီမိုကရေစီအင်အားစုပါတီတွေအင်အားကောင်းလာရင်နီးဥပဒေအရလွတ်တော်အမတ်90ရာခိုင်နှုန်းကျော်ကထောက်ခံရင်အတီးပြုတ်နိုင်တော့မှာမို့ဒီဖွဲ့စည်းပုံကိုပြည်လုံးကျဆန္ဒခံယူပွဲပြန်လုပ်ဖို့အဆိုကိုတင်သွင်းတင်တယ်လို့သူကဆိုပါတယ်ပြည်ထောင်စုလွတ်တော်ကတိုက်တွန်းထားတဲ့6ပွင့်ဆိုင်တွဲဆုံဆွေးနွေးရေးကိုသမရနဲ့ကာကွယ်ရေးဦးစီးချုပ်ကညှင်းဆိုထားပေမဲ့လွတ်တော်ဥက္ကဋ္ဌ2ယောက်ကလက်ခံထားတာမို့လွတ်တော်နဲ့အစိုးရဟာကွဲတယောင်လုပ်ထားပေမဲ့လက်တွေမှာတော့ခွဲကစားနေတာဖြစ်တယ်လို့သူကသုံးသပ်ပါတယ်အခုကျွန်တော်တင်ခဲ့တဲ့တော်ကြီးရဲ့အကျင့်မှာတမနာနေကာကျူတာဒီကိစ္စကိုဘာဖြစ်တယ်လို့ပြောတယ်ဒါပေမဲ့တော်တော်ဘက်ကကြောက်တော့ဒါဖြစ်တယ်ဘောင်းစားကြည့်တယ်လည်းဖြစ်တယ်အဲ့ဒါသူတို့အရှင်မန်လည်းဖြစ်တယ်ဥထေအောင်မရလည်းဖြစ်တယ်ဆိုတော့ဘယ်လိုဖြစ်သွားလဲဆိုတော့ဒီချိန်လောက်တလောက်ပေါ်မှာမူတည်ပြီးတော့ရယ်ဘောင်းစားကြည့်တယ်သူတို့အရှင်မန်ကိုဥထေအောင်မရချာပူပြီးတော့စီလုံးကိုရန်ကျုံကြည့်ဖို့ပူရမယ်အဲ့လိုပုံစံမျိုးဖြစ်တော့ကျွန်တော်များဖြင့်သူကအွက်ချအွက်ချပြီးအပြီးတွေကျွန်တော်ယူဆလွတ်တော်ကိုယ်စားလှယ်တွေဟာအောက်ခြေပြည်သူလူထုကိုကိုးစားပြုနိုင်တဲ့အတိုက်ခံကြကြဆွေးနွေးမှုတွေမရှိတာကြောင့်အတိုက်ခံလုပ်နေရတဲ့အရက်ဖက်အဖွဲ့အစည်းတွေကအရေးပါတယ်လို့သူကထောက်ပြပါတယ်လွတ်တော်တွေကအတိုက်ခံတဲ့လွတ်တော်ပြင်ပကအရက်ဖက်အဖွဲ့အစည်းတွေဟန်ချက်ညီညီလှုပ်ဆောင်နိုင်ရင်အကောင်းဆုံးဖြစ်ပြီးအချင်းတို့အတွင်းပူးပေါင်းလှုပ်ဆောင်နိုင်မဲ့အခင်းကျင်းတစ်ခုကိုတိစောက်ထားဖို့ကိုလည်းတိုက်တွန်းခဲ့ပါတယ်